အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ဒေးပါကျွန်တော်တို့ My Tag မြန်မာနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်အခုလုပ်ပေးသွားမယ့်အစီအစဉ်လေးကကျွန်တော်တို့ Y7 Pro ပတ်ကင်ဖောက်ပေးသွားမှာဖြစ်ပါတယ်ပြီးတော့ကျွန်တော် First Impression မှာလုပ်အောင်ပါပတ်ကင်ဖောက်တယ်ဆို Unboxing ကိုပြောတာပါဗျာဒီမျိုးမထင်ဘူးအခုကျွန်တော်လက်ထက်မှာရှိတာကျွန်တော် Y7 Pro ပေါ့ physical design တော့ကျွန်တော်လက်ထက်မှာရှိတာကျွန်တော်တို့ mirror ဗာလဲ midnight black ပေါ့ midnight black ကကျွန်တော်တို့နောက် plastic cover နဲ့လာတယ် midnight ဘုတ်တခြား color ရဲ့ plastic cover လာပါတယ်အဲ့တော့ကျွန်တော်တို့နောက်ကကင်မရာနှလုံးပါတယ်အောက်က AI ကင်မရာဆိုပြီးပါတယ်ပြီးတော့အောက်ကသူရဲ့ Huawei ဆိုတဲ့ signature လေးပါလာမယ်ရှေ့ကတော့ကျွန်တော်တို့သူ drop display ကိုတုံးပြီး drop notch ကိုတုံးပြီးထားတယ် notch ကပြီးတော့အောက်မှာက Huawei ကိုတုံးပြီးထားပါတယ်အခုကျွန်တော်ပြောပြချင်တာသူရဲ့ drop display ပေါ့သူတို့ကတော့ drop display ဆိုပြီးခေါ်ထားတယ်အဲ့တော့ဘာလဲဆိုသူရဲ့ drop display ကကျွန်တော်တို့သူရဲ့ဖုန်းကိုကင်ကြီးလိုက်တော့ကျွန်တော်ရုပ်ရည်ကြည့်လိုက်တော့ teardrop display ပုံစံမျိုးပဲဒါပေမဲ့ teardrop ဟာ teardrop display နဲ့ဘာကွာလဲဆိုတော့သူကနည်းနည်းလေးပူသေးတယ်ဗျာဟို physical design ရကြည့်ရင်တော့23,900နဲ့ကတော့အဆင်ပြေပါတယ်ဗော first impression ရဆိုရင်တော့ကျွန်တော်ဟိုလုံးဝအခုမှကင်ကြီးရဆိုတော့သိတော့မသိတာလေးဗောအဲ့တော့သူ display အကြောင်းဆိုရင် display က 720p ဆိုတော့ဒီ price range မှာဒါကတော့သိပြီးတော့ကောင်းလားဆိုတော့လေအရင်ကြီးမကောင်းလို့ဆိုးလားဆိုတော့အဲ့လိုကြည့်တော့မဆိုးတော့ဗော 720p ကလက်ခံနိုင်စရာအကြောင်းတစ်ခုတော့ရှိပါတယ်အဲ့တော့ကျွန်တော်တို့သူ့ရဲ့ processor ပေါ့ snapdragon သူ့ရဲ့ processor က qualcomm ရဲ့ snapdragon 450ကိုသုံးပြီးထားတယ်450ကို14 nanometer ရဲ့ chipset ပေါ်မှာအခြေခံထားပြီးထားတယ်အဲ့တော့သူ့ရဲ့ battery သွား battery ကကျွန်တော်တို့ 4000mAh အဲ့တော့ 14 nanometer chipset နဲ့ 4000mAh ကျွန်တော်သုံးကြည့်ရတော့ကတော့ battery ကတော့ကျွန်တော်အခုသုံးတာကျွန်တော် unboxing မှာညာလောက်တာနေဆိုရင်တော့တနားကြီးညောတနားကြီးလောက်ရှိပြီအဲ့တော့မဆိုးပါအဲ့တော့နောက်တစ်ခုထပ်ပြောချင်တာကသူက touch ID မပါပါဘူးသူက face unlock နဲ့သွားပါတယ်အခုကျွန်တော်ပြပြချင်တာသူရဲ့ face unlock face unlock ကသူကညဘက်မှာဆိုလဲတော်တော်ကောင်းတယ်အဲ့တော့ဘာဖြစ်သွားလဲဆိုတော့ Huawei ကကျွန်တော်ထင်တာနောက်ပိုင်းညာ face unlock မှာတော်တော်ဆရာတူဖြစ်လာတယ်ကျွန်တော် Mate 20 series မှာကြည့်မလားအခု Nova series မှာလည်းကြည့်မလားသူရဲ့ product တွေတော်တော်များများမှာ Huawei ကသူရဲ့ face unlock ကိုတော်တော်နိုင်နေလာတယ်လို့ပြောမှာဗျအဲ့တော့သူရဲ့ဘေးနားမှာ volume rocker ပါမယ်ပြီးတော့သူက power button ပါမယ်အောက်က micro USB ပါပြီးတော့သူက 3.5mm jack ပါပါသေးတယ်အဲ့ဒါတော့အားရစရာပါပြီးတော့အားမရတာတခုကသူ့ရဲ့ volume rocker နဲ့သူ့ရဲ့ power button ကတိတ်ပြီးတော့ကျွန်တော် click လုပ်တာတော့တိတ်အားမရဘူးပေါ့ဒါပေမဲ့မဆိုးပါဘူးပေါ့သူကဒီဘက်မှာတော့ sim card slot ပေါ့သူက dual sim သုံးလို့ရတယ်ပြီးတော့သူကျွန်တော်လက်ထက်မှာခြင်ထားတဲ့ version က 3GB RAM 32GB ROM ပေါ့အဲ့တော့သူ ROM ကတော့သူတို့ external SD card ချက်ဆိုင်လို့ရတယ်ပြောပါတယ် 512GB ချက်ဆိုင်လို့ရတယ်သူ့ရဲ့ camera ကတော့သူကထုံးရနိုင်ခုခေတ်ရဲ့ခစားရ dual camera ပါသူရဲ့ main camera ကကျွန်တော် 13 megapixel ကိုမှသူက f1.8 နဲ့လာပါတယ်သူရဲ့ secondary camera ကတော့ကျွန်တော်တို့ 2 megapixel depth sensor ပေါ့ depth sensor မှာသူက f2.2 နဲ့လာပါတယ်အဲ့တော့ပြီးတော့မိထားလို့မြင်ရမှာကျွန်တော်အခုခေတ်မှာခေတ်စားတဲ့ selfie camera ပါ selfie camera ကတော့ 16 megapixel ပါဒါပေမဲ့တခုထည့်ပြောရရှိတာဒီကောင်ရဲ့ 13 megapixel ကကျွန်တော်တို့ AI camera ပါ AI camera ဆိုတော့ကျွန်တော်ပြောရရင်တော့ကျွန်တော်တို့ဟောပေါ့ obstacle တွေဘာညာကြမှာမျက်နှာဆိုမျက်နှာ landscape ဆို landscape အဲ့ဒါကိုသူတို့က capture လုပ်တဲ့ mode ကို AI လို့ခေါ်ပါတယ်အဲ့ဒါကိုသူတို့ကသုံးမိထားတယ်ပေါ့အဲ့တော့ကျွန်တော်တို့ကျွန်တော် first impression သုံးရရင်တော့ကျွန်တော်လက်ထက်မှာတစ်ခုက physical feature ရဆိုရင်တော့နောက်က plastic body တွေက fingerprint magnet ကအားနည်းစရာရှိတယ်ဒါပေမဲ့23,900ဆိုတဲ့ price နဲ့ကတော့မိုက်ပါတယ်တော်တော်လေးကောင်းတယ်ပြီးတော့100 feature ဖြစ်တဲ့တော့တော်တော်ကြီးကြီးလေးလေးရှိတယ်ပြီးတော့သူ့ရဲ့ screen size ကကျွန်တော်ပြောမိသွားတာပါသူ့ screen size ကကျွန်တော်တို့ 6.3 inch ရှိပါတယ်သူ့ရဲ့ screen to body ratio က 86.70 ရှိပါတယ်အဲ့တော့ကြီးလားဆိုတော့လည်းအရင်ကြီးလို့သေးလားဆိုတော့လည်းအခုခေတ်အနေနဲ့ဆိုရင်တော့သူ့ရဲ့ဈေးမျိုးစားမှာတော့ကိုပါတယ်ဒါပေမဲ့ तू ကတခုရှိတာ तू ကဘာကောင်ကေးပြီးဘာကောင်ကေးမယ်ဆိုပြီးဝင်လာတော့မဟုတ်တဲ့အတွက်အဲ့တစ်ချက်ကိုတော့ချီးကျူးပါတယ် very good ပါအဲ့တော့ကျွန်တော်ကြိုက်တဲ့ channel မှာကြိုက်တဲ့ချက်ကိုအခုအကျိုးဆုံးလေးပြောအောင်ပေါ့ဒီကောင်ရဲ့အားနည်းချက်လေးတွေပေါ့အားနည်းချက်လေးကို main focus ပြောအောင်ပေါ့အဲ့အားနည်းချက်ကနောက်ကကျွန်တော်တို့ phone က fingerprint magnet လေးဖြစ်တယ်ပေါ့ဒါပေမဲ့ဘုံလေးပြောခုနောက်ပိုင်း phone တွေကလည်း fingerprint magnet တွေဖြစ်နေကြတယ်ပြီးတော့ तू 3.5mm jack ပါတာတော့ perfect ပါအခုချိန်တကယ်ကောင်းပါတယ်ဒါပေမဲ့ခုနပြောလို့ပဲမကောင်းတဲ့ချက်ဆိုတော့ကျွန်တော် volume rocker လေးကတိတ်ပြီးတော့နှိပ်လို့တိတ်မကောင်းဘူးအဲ့ဒါကျွန်တော်အမြင်ပေါ့အဲ့တော့အဲ့ဒီအားလေးတော့မကြိုက်ဘူးလောလောဆယ်ကျွန်တော် first impression မှာအဲ့ဒါလေးတော့မကြိုက်ဘူးကောင်းတဲ့ချက်ကသူ့ရဲ့ S3E battery ပါ 4000mAh ပြီးတော့ 4000mAh ချက်တိုင်းတော်တော်ပေါ့တဲ့အနေထားတက်မှရှိပါတယ်ဆက်ဆက်ပါအဲ့ဒါတော်တော်မိုက်ပါတယ်အဲ့တော့သူ့ရဲ့ဘာ design color ဘာနာအနေထားတော့လောလောဆယ် first impression ရပြောရရင်တော့မဆိုးပါဘူးအဆင်ပြေပါတယ်အဲ့တော့ကျွန်တော်ဒါလေးပြောနေတဲ့ပဲဒီနားမှာအဆုံးသတ်ချင်ပါတယ်အားလုံးကြည့်ပြီးတော့အတွက်ကျေးဇူးတင်ပါတယ်ဗျာကျွန်တော်နာမည်ဒေးပါ